မင်္ဂလာပါရှင်မြမပြည်သူပြည်သားအပေါင်းကိုစိတ်နှစ်ဖြာကျန်းမာစေဖို့ဆုတောင်းမြတ်တာပို့သလိုက်ပါတယ်အပတ်စဉ်တင်ဆက်ပေးနေတဲ့တပတ်အတွင်းသတင်းတိုင်ချက်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မကတော့အစီအစဉ်တင်ဆက်သူစင်စင်ပါပထမဆုံးသတင်းအနေနဲ့ပြည်သူရဲ့ဘေးဒုက္ခတွေကိုဖြေရှင်းဆောင်ရွက်ရမှာမယောင်ရစီမလို့ပဲလက်တွေ့ကျပြီးထိရောက်ရမယ်လို့ NUG ယာယီသမ္မတကတိုက်တွန်းပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်ပြည်သူရဲ့ဘေးဒုက္ခတွေကိုဖြေရှင်းဆောင်ရွက်ရမှာမယောင်ရစီမလို့ပဲလက်တွေ့ကျပြီးထိရောက်ရမယ်လို့အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတဒေါက်တာလက်ရှိလာကဧပြီလ16ရက်အစိုးရအဖွဲ့အစည်းအဝေးမှာတိုက်တွန်းပြောကြားခဲ့ပါတယ်။မြန်မာစကားပုံတစ်ခုမှာခုတ်ရတခြားရှရာတလွဲဆိုတဲ့စကားရှိပါတယ်။ပြည်သူရဲ့ဘေးဒုက္ခတွေကိုဖြေရှင်းဆောင်ရွက်ရမှာမယောင်ရစီလို့နေလို့မရပါဘူး။ထိထိရောက်ရောက်ဖြစ်ရမယ်။လက်တွေ့ကျကျဖြစ်ရမယ်။ဖြစ်တဲ့ဖြစ်တိုက်တာတွေဖြစ်အောင်လဲစူးစမ်းအထောက်ရမယ်လို့ပြောကြားအပ်ပါတယ်လို့ယာယီသမ္မတကပြောကြားခဲ့ပါတယ်။ပြည်သူရေးရာကိစ္စတွေကိုဆွေးနွေးအဖြေရှာတဲ့နေရာမှာအရှိပကတိနဲ့ကင်းကွာလို့မရကြောင်းလူတို့ကလက်တွေ့ခံစားနေရတဲ့အခက်အခဲပြဿနာတွေကိုအရှိပကတိအတိုင်းနားလည်မှသာနိုင်ငံရေးရာဆွေးနွေးအဖြေရှာမှုတွေကထိရောက်မှန်ကန်မှာဖြစ်ကြောင်းယာယီသမ္မတကဆက်လက်ပြောကြားခဲ့ပါတယ်။ရေဦးတော်လန်ရေးအတွင်ကမွေးဖွားလာတဲ့ညနေတဲ့နိုင်ငံရေးအင်အားစုတွေထဲမှာရင်းရင်တက်ကြွပြီးဆရာထက်တန်ပြင်ပြတဲ့လူငယ်မျိုးဆက်တစ်တွေအများအများရှိတာကိုသတိထားမိပါတယ်။ဒါဟာနှွေဦးတော်လည်ရေးအတွက်ခွန်သစ်အာသစ်ဖြစ်တယ်လို့ပြောချင်ပါတယ်။ဒီလိုညနေတဲ့နိုင်ငံရေးအင်အားစုတွေသွေးသစ်တော်လည်ရေးအင်အားစုတွေကိုကျွန်တော်တို့အားလုံးလက်တွဲခေါ်ယူပြီးတသားတဲ့ရှောက်လန်းနိုင်မှုစူးစမ်းရမှာဖြစ်ပါတယ်လို့ယာယီသမ္မတကပြောကြားခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အာဏာရှင်စနစ်အမြင့်ပြက်ပြုတ်ချရေးဝါပြည်သွေးစည်းညီညွတ်ရေးပါတီနဲ့လက်တွဲဆောင်ရွက်မယ်လို့ NUG ကဝါပြည်ငြိမ်းချမ်းရေးတည်ထောင်မှု35နှစ်ပြည့်ကိုဂုဏ်ပြုသူဝင်လွှာပေးပို့ခဲ့တဲ့သတင်းပဲဖြစ်ပါတယ်။ဆက်အာဏာရှင်စနစ်အမြင့်ပြက်ပြုတ်ချရေးစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးတို့အတွက်ဝါပြည်သွေးစည်းညီညွတ်ရေးပါတီနဲ့လက်တွဲဆောင်ရွက်မယ်လို့အမျိုးသားညီညွတ်ရေးအစိုးရကဧပြီ18ရက်ဝါပြည်ငင်းရဲရေးတိဆောက်မှု35နှစ်ပြည့်ကိုဂုံပြုသူဝင်လွှာပေးပို့ခဲ့ပါတယ်။အကြံဖတ်ဆရာနာရှင်ကိုအပိသက်ချေမုန်းနိုင်မှသာဝါတိုင်းရင်သားများအပါအဝင်ပြည်အောင်စုမြန်မာနိုင်ငံတော်အတွင်းရှိတိုင်းရင်သားပြည်သူများလိုလားတဲ့အမျိုးသားတန်းတူညီမျှမှုပြည်ဝရှိတဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုကိုတိဆောက်နိုင်မယ်လို့ယုံကြည်ရဆိုတာနဲ့အာဏာရှင်စနစ်အမြင့်ပြက်ပြုတ်ချရေးစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးတို့အတွက်ဝါပြည်သွေးစည်းညီညွတ်ရေးပါတီနဲ့လက်တွဲဆောင်ရွက်မှာဖြစ်တယ်လို့သွန်လွှာထဲမှာဖော်ပြထားပါတယ်။ဝါပြည်သွေးစည်းညီညွတ်ရေးပါတီနဲ့ဝါပြည်သူအစိုးရအနေနဲ့30နှစ်ခွန်စစ်စင်ရေးအတွင်းဝါကိုပိုင်အုပ်ချုပ်ခွင့်ဒေသအတွင်းကိုဝင်ရောက်စစ်ဘေးရှောင်လာကြတဲ့ပြည်သူတွေကိုကာကွယ်စောင့်ရှောက်ပေးတဲ့အပေါ်လဲလေးစားဂုဏ်ယူကျေးဇူးတင်ရှိကြောင်းဆက်လက်ဖော်ပြထားပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြံဖတ်စစ်ကောင်စီရဲ့ကာကွယ်ရေးပစ္စည်းစက်ရုံ27ရက်220ကို PDF တပ်တွေကတပြိုင်တည်းတိုက်ခိုက်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။အကြံဖတ်စစ်ကောင်စီရဲ့အမှတ်27ကာကွယ်ရေးပစ္စည်းစက်ရုံမှာရှိတဲ့စစ်စင်ရေးပြမှတ် 220 ခုကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF အမှတ်7စစ်တွေကမကွေးတိုင်းကွက်ကဲရေးရုံအောက်ရှိတရင်တပ်ဖွဲ့တွေကတပြိုင်တည်းတိုက်ခိုက်ခဲ့တယ်လို့ PDF စက်ရုံချုပ်ကဧပြီ18ရက်မှာထုတ်ပြန်ခဲ့ပါတယ်။ဘဟုကွက်ကဲရေးနဲ့ပေါင်းဆက်ညီနိုင်ရေးကော်မတီ C3C ကဆုံးဖြတ်သတ်မှတ်ပေးထားတဲ့စစ်မဟာဗျူဟာပြစ်မှတ်တွေထဲကတစ်ခုအဖြစ်ဧပြီ16ရက်မနက်ပိုင်းမှာအမှတ် 27 ကာကွယ်ရေးဖြစ်စည်းစက်ရုံရဲ့စစ်စင်ရေးပြစ်မှတ်နေရာ20ခုကိုပြည်သူ့ကာကွယ်ရေးတပ်တွေကတပြိုင်တည်းပစ်ခတ်တိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုကြောင့်အမှတ် 27 ကာကွယ်ရေးဖြစ်စည်းစက်ရုံထိခိုက်ပျက်စီးမှုတွေကိုအသေးစိတ်စုံစမ်းနေဆဲဖြစ်ပြီးစစ်စင်ရေးရည်မှန်းချက်တွေအောင်မြင်ခဲ့တယ်လို့ဖော်ပြထားပါတယ်။အဲ့ဒီတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF အမှတ်7စစ်တေသမကွေးတိုင်းကွက်ကဲရေယုံကွက်ကဲမှုနဲ့မကွေးတိုင်းဒရုန်းလက်ယုံတက်တိုင်းယုံတိုက်ခိုက်ရေးအဖွဲ့ပခုတ်ကူခရိုင်အမှတ် 1,4,5,8,11,19 တပ်ရင်းတွေကံကောခရိုင် 3,5,6,13 တပ်ရင်းများမကွေးခရိုင်အမှတ်7တပ်ရင်းနဲ့တခင်ဖိုးလာကြီးအဖွဲ့တို့ကသက်ဆိုင်ရာစစ်စင်ရေးပြတ်မှတ်နေရာတွေကိုတိုက်ခိုက်ခဲ့ရလို့ဆက်လက်ဖော်ပြထားပါတယ်ဆလတ်တင်ဆက်ပေးမဲ့တဲ့ရင်ကတော့နှွေဦးတော်လန်ရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း 4,900 နီးပါးရှိနေပြီလို့ AAPP ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။
အကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးနောက်ရရသားဖြစ်သူတွေကိုတပ်ဖြတ်လျက်ရှိရမှာ2021ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်ဧပြီ12ရက်အထိကြာဆုံးခဲ့ရသူ4884ဦးအထိရှိပြီဖြစ်တယ်လို့နိုင်ငံရေးကျင်းသားများကုညီဆောက်ရှောက်ရေးအသင်း AAPP ကဧပြီ13ရက်မှာထုတ်ပြန်ခဲ့ပါတယ်အတီးပြုတ်လိုအပ်နေတဲ့အမည်စုံစမ်းဆဲတပ်ဖြတ်ခံရသူ1900ဝန်းကျင်ရဲ့အစည်းအဝေးကိုလည်းတိကျပြုစုထားတယ်လို့အသိပေးထားပါဗျ။နိုင်ငံရေးကျင်းသားများကိုညီဆောက်ရှောက်ရေးအသင်း AAPP ရဲ့မှတ်တမ်းပြုချက်တွေအရ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2024ခုနှစ်ဧပြီ12ရက်နေ့အထိဖမ်းဆီးချုံနှောင်ခြင်းခံရသူစုစုပေါင်း26524ဦးရှိပြီး၎င်းတို့ထဲမှာ2352ဦးမှာထိမ့်သိမ်းခံနေရဆဲဖြစ်ကအဲ့ဒီထိမ့်သိမ်းခံရသူများအနက် 8,940 ဦးကထောင်ဒဏ်ချမှတ်ခံရတယ်လို့ဖော်ပြထားပါဗျ။မတရားပြစ်ဒဏ်ချမှတ်ခံရသူတွေက123ဦးကတည်ဒဏ်ချမှတ်ခံရပြီးမျက်ွယ်တည်ဒဏ်ချမှတ်ခြင်းခံရသူ53ဦးအပါအဝင်119ဦးမှာမျက်ွယ်ပြစ်ဒဏ်ချမှတ်ခြင်းခံရကြောင်းနဲ့အဲ့ဒီစီးရင်တွေအရတည်ဒဏ်ချမှတ်ခံရသူစုစုပေါင်း166ဦးရှိပြီဖြစ်တယ်လို့လည်းဖော်ပြထားပါဗျ။ဆလတ်တင်ဆက်ပေးမဲ့တဲ့ရင်ကတော့ပြည်သိမ်းအိမ်ပြန်တော်လန်တကြံပွဲမှာရရှိတဲ့ရန်မုံငွေ7,500ကိုစစ်ဘေးရှောင်ပြည်သူတွေကိုလှူဒန်းခဲ့တဲ့တဲ့ရင်ပဲဖြစ်ပါရဲ့ရှင်။ကိုရီးယားနိုင်ငံဘူဖျောင်းမြို့မှာဆက်နာသိမ်းမှုစန့်ကျင်ရေးကော်မတီကဥဆောင်ပြုလုပ်တဲ့ပြည်သိမ်းအိမ်ပြန်တော်လန်တကြံပွဲကနေရရှိလာတဲ့ရန်မုံငွေ7,500ကိုစစ်ဘေးရှောင်ပြည်သူတွေစီအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဝင်ကြီးဌာနကတဆင့်လှူဒန်းခဲ့တာဖြစ်ပြီးဧပြီ18ရက်မှာဝင်ကြီးဌာနထံကိုပေးပို့လိုက်ပြီးလို့ဆက်နာသိမ်းမှုစန့်ကျင်ရေးကော်မတီကအတိပေးထုတ်ပြန်ထားပါတယ်ဝင်ကြီးဌာနအနေနဲ့အဲ့ဒီရမုံငွေတွေကိုကြောက်ကြီးရွှေကျင်နတ်တလင်းထန်းတပင်ဒေသများရှိစစ်ဘေးရှောင်ပြည်သူများအတွက်အမိုးအကာနဲ့စားနပ်ရိက္ခာတွေထောက်ပံ့သွားမှာဖြစ်တယ်လို့လည်းအတိပေးထုတ်ပြန်ထားပါတယ်ဆလတ်တင်ဆက်ပေးမဲ့တဲ့ရင်ကတော့မြောက်ရီမြို့ကိုလာနေတဲ့အကျန်းဖက်စစ်တပ်ရဲ့အောင်စီရနာမည်ပေးထားတဲ့အစ်စ်ချောင်းကိုတော်လန်ရေးတပ်တွေကရှေ့ဆက်မတိုးနိုင်အောင်ဖျက်တောက်တိုက်ခိုက်ခဲ့တဲ့တဲ့ရင်ပဲဖြစ်ပါတယ်။ကရင်ပြည်နယ်မြောက်ရီမြို့ကိုလာနေတဲ့အကျန်းဖက်စစ်တပ်ရဲ့အောင်စီရအမိပေးထားတဲ့အစ်စ်ချောင်းကိုတော်လန်ရေးတပ်တွေကရှေ့ဆက်မတိုးနိုင်အောင်ဖျက်တောက်တိုက်ခိုက်ထားတယ်လို့ KNU ဗဟိုကဧပြီလ18ရက်မှာထုတ်ပြန်အသိပေးထားပါတယ်။မြရီမြို့မှာနောက်ဆုံးကြန့်ရှိတဲ့ခလာရ295တပ်စခန်းကိုဧပြီ17ရက်နေ့မှာတော်လိုင်းအင်အားစုတွေကထိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်အာနာသိန်းကျန်းဖတ်စစ်ကောင်စီကမြရီမြို့ကိုပြန်လည်ရရှိဖို့အောင်စရအမည်နဲ့နိုင်ငံတော်အဆင့်စစ်စင်ရေးတရက်ဖော်ဆောင်ပြီးလာတဲ့လမ်းတစ်လျှောက်အဆက်မပြတ်တိုက်ခိုက်နေရလို့ KNU ဘိုကထုတ်ပြန်ထားပါတယ်။ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ဦးဆောင်ပြီးကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့KNDO နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ကအကျန်းဖက်စစ်ကောင်စီရဲ့ညရီမျိုးပြန်လည်ရရှိဖို့အောင်စရအမည်နဲ့စစ်စင်ရေးကိုရှေ့ဆက်မတိုးနိုင်အောင်ဖျက်တောက်ထားတာလို့ KNU ကဆိုပါတယ်။ထိုးစစ်ဆင်လာတဲ့အာဏာသိမ်းအကျန်းဖက်စစ်ကောင်စီတပ်တွေဟာသူတို့လာရလမ်းတစ်လျှောက်စစ်ရေးပြင်းမမဟုတ်တဲ့အရက်သားတွေနေထိုင်ရာနေရာတွေကိုလက်နက်ကြီးနဲ့ပစ်ခတ်တယ်လို့လေကြောင်းကဘုံကျဲတိုက်ခိုက်တာတွေကြောင့်အပြစ်မဲ့ပြည်သူတွေထိခိုက်ဒေဆုံးတာနဲ့ပိုင်ဆိုင်မှုတွေဆုံးရှုံးခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်ထားပါတယ်။ဒီလိုဖျက်တက်တိုက်ခိုက်မှုကြောင့်အကျန်းဖက်စစ်ကောင်စီဘက်ကတန်ချက်ကာရင်အပါအဝင်စစ်သုံးကားတွေအကျန်းဖက်စစ်သားတွေထိခိုက်ဒေဆုံးနေပြီးရှေ့ဆက်မတိုးနိုင်ပဲဒေါနာတောင်တန်းပြီးအနောက်ဖက်တောင်ချမ်းမှာသာရပ်တန့်နေရလို့ဆိုပါတယ်။ဆလတ်တင်ဆက်ပေးမဲ့တဲ့ကတော့တကြံကာလအတွင်းစီဆိုင်မြို့နယ်တိုက်ပွဲမှာအကျန်းဖက်စစ်ကောင်စီဘက်ကဗိုလ်ကြီးစင်ရှိအရာရှိအပါအဝင်15ဦးတေဆုံးခဲ့တဲ့တဲ့ရင်ပဲဖြစ်ပါတယ်။ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်ကိုအကျန်းဖက်စစ်ကောင်စီတပ်တွေကထိုးစစ်ဆင်လာတာကြောင့်တကြံကာလအတွင်းတိုက်ပွဲဖြစ်ပွားခဲ့ပြီးအကျန်းဖက်စစ်ကောင်စီဘက်မှဗိုလ်ကြီးအဆင့်ရှိအရာရှိအပါအဝင်15ဦးတေဆုံးခဲ့ကြောင်းပိုးဝမျိုးသားလွတ်မြောက်ရေးတပ်မတော် PNLA ကဧပြီ18ရက်မှာထုတ်ပြန်ခဲ့ပါတယ်။စီဆိုင်မြို့နယ်မှာဧပြီလ15ရက်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းအကျန်းဖက်စစ်ကောင်စီဘက်မှအာမတ509တက်နဲ့ခမာယ509တက်မှဗိုလ်ကြီးဝေလင်းမှဗိုလ်အောင်ကျော်ထွန်းဒုတက်ချက်အောင်မျိုးထွန်းအပါအဝင်73ဦးတည်ဆုံးခဲ့လို့ဆိုပါတယ်။ဒါအပြင်ဧပြီလ14ရက်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာလည်းအကျန်းဖက်စစ်ကောင်စီဘက်မှအရာရှိ12ဦးပြင်းထန်ဒဏ်ရာရရှိခဲ့ပြီး2ဦးမှာအောင်ပန်းကဒင်း900ဆေးရုံအတွင်းတည်ဆုံးသွားခဲ့တယ်လို့ဆိုပါတယ်။အကျန်းဖက်စစ်ကောင်စီတက်မှပိုးဒေတာကိုလက်နက်ကြီးတွေလင်းရင်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ခြင်းကြောင့်
ကလင်းငယ်တွေအပါအဝင်ဒေသခံတွေထိခိုက်သေးဆုံးနေရပြီးပိုးတို့အထုတ်မြတ်ထားတဲ့ဘာသာရေးအဆောက်အဦတွေကိုလည်းအကြမ်းဖက်ဆက်ကောင်စီတပ်တွေကပြစ်မှတ်ထားဖျက်ဆီးနေရလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆလာတင်ဆက်ပေးမယ့်တဲ့ငါတော့တော်လိုင်းရဲ့အမြန်ဆုံးအောင်မြင်နိုင်မှုပြည်သူတော်လိုင်းရေးမှာပါဝင်နေကြတဲ့အင်အားစုတွေနဲ့ပြည်သူတဦးချင်းအနေနဲ့လည်းပါဝင်မှုအခမ်းအကဏ္ဍကိုတွန်းမြင့်သွားကြဖို့ CRPH ကနှစ်သက်ကိုသွင်းလာထုတ်ပြန်တိုက်တွန်းခဲ့တဲ့သတင်းပဲဖြစ်ပါတယ်တော်လိုင်းရေးအမြန်ဆုံးအောင်မြင်နိုင်မှုပြည်သူတော်လိုင်းရေးမှာပါဝင်နေကြတဲ့အင်အားစုတွေနဲ့ပြည်သူတဦးချင်းအနေနဲ့လည်းပါဝင်မှုအခမ်းအကဏ္ဍကိုတွန်းမြင့်သွားကြဖို့ပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကဧပြီလ18ရက်နှစ်သက်ကိုသွင်းလာထုတ်ပြန်တိုက်တွန်းခဲ့ပါတယ်။ယခုနှစ်သက်ကိုမှာမိမိတို့အားလုံးမျှော်မှန်းကြိုးပမ်းနေတဲ့နာကတ်ဖက်ဒရယ်ဒီမိုကရေစီပြည်အောင်စုတည်ဆောက်ရေးပန်းနိုင်ကပုံမနီးကပ်လာပြီဖြစ်တယ်ဆိုတာနဲ့နှွေဦးတော်လန်ရေးကြီးရဲ့အောင်ပွဲအမြန်ဆုံးရရှိနိုင်ရန်ပြည်သူတော်လန်ရေးမှာပါဝင်နေကြတဲ့အင်အားစုများအနေဖြင့်၎င်းပြည်သူတဦးချင်းအနေဖြင့်၎င်းမိမိတို့ရဲ့ပါဝင်မှုအခမ်းအကဏ္ဍကိုတွန်းမြင့်ပါဝင်သွားကြရန်အတွက်လဲတိုက်တွန်းထားပါတယ်။ဖြတ်တန်းလာခဲ့တဲ့ပြည်သူတော်လှန်ရေးသုံးနှစ်တာကာလအတွင်းတိုင်းရင်းသားပြည်သူတရလုံးကရဲရင်မှုဆုံးဖြတ်ချက်ခိုင်မာမှုကြံ့ကြံ့ခံနိုင်မှုတို့ကိုထင်ထင်ရှားရှားပြသနိုင်ခဲ့ကြပြီးကဘာကြီးကပါမထမတ်ထားတဲ့ကြီးမားသောအောင်မြင်မှုများကိုရယူနိုင်ခဲ့ကြတယ်လို့ဖော်ပြထားပါတယ်။ဒါအပြင်တော်လှန်ရေးအားစုများအကြားရှည်ရင်ဆွဲအပြန်အလှန်နားလည်ယုံကြည်မှုအပြန်အလှန်အသိမှတ်ပြုမှုပူးပေါင်းဆောင်ရွက်မှုတို့ဖြင့်ပြည်သူတို့ရဲ့မျှော်လင့်ချက်အားလက်တွေ့ကျကျအကောင့်ထယ်ဖော်ဆောင်ပေးနိုင်မှာဖြစ်တယ်လို့ဆက်လက်ဖော်ပြထားပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မြို့နယ်အဆင့်တာဝန်ယူထားသူတွေအနေနဲ့ပြည်သူကိုနိုင်ထက်စင်းနေမဆက်ဆံမိဖို့နဲ့အာဏာပါဝါလက်ကင်ထားပြီးဥဆောင်မှုတွေမမယွင်းကြဖို့လွန်စွာရေးကြည့်ရလို့ NUG ပြည်အောင်စုဝင်ကြီးချုပ်ကတိုက်တွန်းပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်မြို့နယ်အဆင့်တာဝန်ယူထားသူတွေအနေနဲ့ပြည်သူကိုနိုင်ထက်စင်းနေမဆက်ဆံမိဖို့နဲ့အာဏာပါဝါလက်ကင်ထားပြီးဥဆောင်မှုတွေမမယွင်းကြဖို့လွန်စွာအရေးကြီးရလို့အမျိုးသားညီညွတ်ရေးအစိုးရပြည်အောင်စုဝင်ကြီးချုပ်မန်းဝင်းခိုင်နှန်းကဧပြီလ19ရက်ကြားကာလဒေသန္တရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီအစည်းအဝေးမှာတိုက်တွန်းပြောကြားခဲ့ပါတယ်ပြည်သူတွေနဲ့တိုက်ရိုက်ထိတွေ့ဆက်ဆံနေကြရတာမို့အထူးသတိထားကြဖို့လိုမှာဖြစ်ပါတယ်ပြည်သူကိုနိုင်ထက်စင်းနေမဆက်ဆံမိဖို့အာဏာပါဝါလက်ကင်ထားပြီးဥဆောင်မှုတွေမမယွင်းကြဖို့အင်မတန်အရေးကြီးပါတယ်။အခွန်ကောက်ခံမှုလုပ်ငန်းတွေဟာပြည်သူတွေအပေါ်မှာဝင်ထုတ်ဝင်ပိုးမဖြစ်စေရင်အထူးသတိပြုရန်လိုအပ်ပါတယ်လို့ပြည်အောင်စုဝင်ကြီးချုပ်ကပြောကြားခဲ့ပါတယ်။အကြံဖတ်စစ်အုပ်စုအနေနဲ့ကတော့သူတို့ရဲ့နောက်ဆုံးထွက်သက်အထိတော်လိုင်းအင်အားစုတွေကိုတိုက်ခိုက်လို့ရနိုင်တဲ့ဗတ်ပေါင်းစုံကနေတိုက်ခတ်ရင်ပြည်သူကိုနှီးမျိုးစုံနဲ့ဒုက္ခပေးနေအောင်မှာဖြစ်ကြောင်းဒီလိုအချိန်မှာတော်လိုင်းအင်အားစုတွေအချင်းချင်းကြားမှာပဲဖြစ်စေတော်လိုင်းအင်အားစုတွေနဲ့ပြည်သူတွေကြားမှာပင်ဖြစ်စေအသေးဖွဲကိစ္စကဆလို့ကြီးမားတဲ့ပြဿနာမျိုးတွေမဖြစ်ကြဖို့အင်မတန်အရေးကြီးရလို့ပြည်အောင်စုဝင်ကြီးချုပ်ကဆက်လက်ပြောကြားခဲ့ပါတယ်အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်တပ်ရဲ့မြစ်ကြီးနားလေတပ်စခန်းကို MBPDF တပ်ဖွဲ့ကရှော့တိုက်တုံးနဲ့ဒုတိယအကြိမ်ပစ်ခတ်တိုက်ခိုက်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ကချင်ပြည်နယ်မြစ်ကြီးနားမြို့မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့နံပောင်လေတပ်စခန်းကိုတရားခွန်မမအစဲလုံးနဲ့ဒုတိယအကြိမ်ပြစ်ခတ်တိုက်ခိုက်ခဲ့လို့ကချင်ပြည်နယ် NBPDF မြောက်ပိုင်းညီနောင်များပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဧပြီလ19ရက်မှာထုတ်ပြန်ခဲ့ပါတယ်။တိုက်လေရင်အာကိုပြီးအပြစ်မဲ့ပြည်သူများပါမကြမ်းအပေါ်စည်းကနေအနိုင်ကျင့်ပုံကျဲတိုက်ခိုက်တပ်ဖြတ်နေတဲ့မြစ်ကြီးနားမြို့ကအကြမ်းဖက်နံပောင်လေတပ်ကိုစီရေးပြမဲ့အဖြစ်တိုက်ခိုက်ခဲ့ရလို့ MPPDF တပ်ဖွဲ့တာဝန်ခံကပြောပါရယ်အကြမ်းဖက်စစ်တပ်ရဲ့မပါခစစ်ဌာနချုပ်တပ်နေမြေအတွင်းထိခတ်ခဲတဲ့ကြားကဝင်ရောက်ကဒုတိယအကြိမ်မြောက်အဖြစ်နဲ့အနီးကပ်ဝင်ရောက်ပြတ်ခတ်နိုင်ခဲ့တယ်ဆိုတာနဲ့အဲဒီတိုက်ခိုက်မှုအပြီးမှာရဲဘော်တွေအားလုံးဘေးကင်းစွာနဲ့စုခွာနိုင်ခဲ့တယ်လို့လည်းအသိပေးပြောကြားခဲ့ပါရယ်မြစ်ကြီးနားမြို့မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့နတ်ပောင်လေတပ်စခန်းကိုပြီးခဲ့တဲ့2023ခုနှစ်စက်တင်ဘာလမှာတကြိမ်2024ခုနှစ်မတ်လ9ရက်နေ့ကတကြိမ်ပြတ်ခတ်တိုက်ခိုက်ခံရတဲ့ဖြစ်စဉ်တွေရှိခဲ့တယ်လို့ကချင်ပြည်နယ်အခြေစိုက်သတင်းတွေမှာဖော်ပြထားပါတယ်ဒါကတော့တပတ်တွင်းဖြစ်ပေါ်ခဲ့တဲ့သတင်းချင်းချုပ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်